Yari Mugani down Jim Yugo Pianare Lungeta U Ananda Mayara Quarantine Sandama Sanji Nise the Song Girilo, Down Jim Yunetri Otoye Uzi Tana Tanga Diavare, A Lungeha, Ogola Nasanga Niga, Nyari Ma Toya Lolo Kebi, Nita Magang Naja, Sadama Toya Ma Down Jigo Pianla Girilu Diavare, Pianayama, Nyari Mandaligani to Saint Down Jigo Satamala Liama Yoshi Kebi, Down Jigo Yasema, Jama Ile Magame, and then Mayara Gole Tania Shirajao. စတမာ9ရက်မှာတောင်ကြီးမြို့ဆက်ဆံထုံးစင်းယုံကြီးကိုတွားရောက်ပြသခဲ့ပါတယ်။အဲ့နောက်ကျမကြီးကြီးရှုပေးပြီးတောင်ကြီးမြို့အထက်က9ကြောင်းကွာရန်တင်းစင်တာမှာစောင့်ကြည့်ထားခဲ့တယ်လို့သိရပါတယ်။နေ့စဉ်တရက်ကို2ကြိမ်စင်းယုံကနေလာရောက်ကြီးရှုစမ်းသပ်ပေးခဲ့ပြီးစတမာ9ရက်နေ့မှာနေမကောင်းတာကြောင့်တောင်ကြီးမြို့ဆက်ဆံထုံးစင်းယုံကြီးကိုမိုးလဲဝိုင်းမှာပြောင်းရွှေ့တက်ရောက်ကူတာခဲ့ရာစတ
ားသွားတဲ့ဒီဒီပုံပေါ်ကတော့ဒါကျွန်တော်တို့မင်္ဂလာရှိခွတာဖြစ်ပါတယ်သူအနေနဲ့ကတော့ကျွန်တော်တို့ဒီပထမတောင်ကြီးမှာပဲနေတာပြီးတော့ကျွန်တော်တို့ဒီမြောက်ပြည်ကိုသွားပါတယ်တော့မြောက်ပြည်မှာကျမရဲ့အခြေအနေဆေးကပ်ပြပြီးတော့မတက်တာတဲ့အခြေအနေမှာတောင်ကြီးကိုပြန်လာတာဖြစ်ပါတယ်တော်ကြီးပြန်လာတော့ကျွန်တော်တို့ဒီတော်ကြီးက9ရက်နေမှာဈေးကမ်းဒီဆက်တန်းလို့ဈေးရုံမှာရပါတယ်။ဒါတော့ဆက်တန်းဈေးရုံကနေပြပြီးတော့ quality ဝင်လာဖြစ်ပါတယ်။ quality ထားဖို့ရတဲ့ဘဝတက်ခါရှိတယ်ဆိုတော့ quality ဝင်ပါတယ်။ဝင်တော့ကျွန်တော်တို့ဒီနေ့မနက်မှာသင်္ကန်းပေါ်တယ်ဈေးရုံတက်တာတော့မနေ့ကဖြစ်ပါတယ်။မနေ့ကဈေးရုံတက်တဲ့အချိန်မှာတော့ဒါသူ့ရဲ့ပြေပေါင်းချိန်လေးကြာတယ်။ရှင်းချက်တဲ့လက္ခဏာလေးဖြစ်တာဖြစ်တာသူကဈေးရုံတက်တာအနေထားလုပ်ခဲ့တာပေါ့။ဒါပေမဲ့ဒီနေ့မနက်ခွန်တိုင်းခန့်မှာဒါတင်ပါသွားပါတယ်။အဲ့တော့ယောဂာနဲ့ပတ်သက်ပြီးတော့ဒီခုနပြောတဲ့ကိုဗစ်ယောဂါရှိမရှိပြီးတော့ကျွန်တော်တို့ဆေးရုံတက်တဲ့အချိန်မှာတည်းကဒီကျန်းမာရေးနေပြီးတော့တက်ခွင့်နမူနာရယူထားပါတယ်။ဒါကိုလည်းကျွန်တော်တို့ဆက်ဆီးပြီးတော့ဆောင်ဆောင်မှာဖြစ်ပါတယ်။သင်ဆောင်ခဲ့သူအမျိုးသားဟာအသက်23နှစ်ခန့်ရှိပြီးတောင်ကြီးမြို့မင်္ဂလာဦးရပ်ကွက်မှာနေထိုင်ကြောင်း၎င်းနေမကောင်းဖြစ်တာကိုသိပြီးမိုင်းကင်မြို့က၎င်းအမျိုးသားရဲ့အမျိုးသမီးနဲ့ကလေးလေးလိုက်လာခဲ့ပြီးစက်တမလ10ရက်နေ့နေ့လယ်ပိုင်းကရောက်ရှိခဲ့ကြောင်းအထက်ကငါကွာရန်တင်းစင်တာမှာ၎င်းအမျိုးသားနဲ့ထိတွေ့ခဲ့သူမရှိကြောင်းစခန်းတာဝန်ခံဒေါ်ယီယီသိန်းထံကသိရပါဗျ။တေဆုံးခဲ့တဲ့အမျိုးသားနဲ့ပတ်သက်ပြီးစခန်းတာဝန်ခံဒေါ်ယီယီသိန်းကအခုလိုဆက်ပြောပါဗျ။ဆုံးကမြောက်ဝတီကလာတာ။တွားနေတာကတော့တောင်ကြီးမင်္ဂလာဦးမှာနေတာပါ။ဒါပေမဲ့အခုမြောက်ဝတီမှာအလုပ်သွားလုပ်မယ်ဆိုပြီး25ရက်နေ့ကထွက်သွားတယ်လို့ပြောတယ်။ပြန်ရောက်တာ5ရက်နေ့က4ရက်နေ့ရောက်တယ်လို့ပြောတယ်။4ရက်နေ့ရောက်တယ်ဆိုတော့သူကစိတ်ရုံကို5ရက်နေ့မနဲ့မှောက်တာ။4ရက်နေ့ညမှရောက်တယ်ဖြစ်နေတယ်လို့ဖြစ်လာတယ်။အဲ့ဒါတော့သိချာကျမတို့ဒီသူကတော့ကျမတို့9ရက်နေ့မနေ့နေ့လယ်နှစ်နာရီလောက်ကစားရောက်တယ်သူမနေ့ပိုင်းတော့စီးရုံသွားပြသေးတယ်ပြောတယ်နေစိတ်မကောင်းဖြစ်လို့ဆိုမှသွားပြတယ်ပြီးတော့မှနေ့လယ်ပိုင်းနှစ်နာရီဒီလိုရောက်တယ်ရောက်တဲ့ချိန်ကနေပြီးတော့မှသူဒီမှာပဲနေတယ်ဒါမဲ့သူခေါင်းနည်းနည်းကိုက်တယ်သူတို့ကိုက်ကြပြပြစီတာတော့သူရှိရမှာနော်အဲ့ဒါနဲ့ပြီးတော့မှ9ရက်နေ့တော့မှနေ့လယ်10နာရီလောက်မှနေ့တိုင်းတော့ဆရာမကတနေ့နေ့ချိန်လောက်ကိုလာကြည့်ပေးတယ်အဲ့9ရက်နေ့ကိုတော့10နာရီလောက်ကိုဆရာမလာတယ်ရောက်လာပြီးလာကြည့်တဲ့ချိန်မှာမောနေတယ်ဆိုတာနဲ့ကျမတို့ခါရဲသူ့ဆက်လူကြီးကိုတင်ပြပြီးတယ်ပြီးရတယ်စေုံကိုကိုတင်ပေးတယ်နောက်တော့မှဟိုတက်ရှင်ကခေါ်လိုက်တယ်เนาะတနားနေ့15မိနစ်မှာဒီကနေ့ဆက်တော့ဒီနေ့ပဲရှင်တော့မှာဒီနေ့မနေ့က9နာရီခွဲလို့ပြောပါတယ်အဲ့ဒီအမျိုးသားနေထိုင်ခဲ့တဲ့အမှတ်ကအခြေခံပညာအထက်တန်းကျောင်းတောင်ကြီးကိုစက်တမ9ရက်မှာဆေးဖြန့်ခဲ့ပြီး၎င်းတည်ဆုံးပြီးတဲ့နောက်စက်တမ8ရက်နေ့လယ်ပိုင်းမှာလဲကျောင်းဝင်းအခန်းတွင်းနဲ့တန့်စင်ကန်းတွေကိုပိုးသက်စေထပ်မံဖြန့်ခဲ့ပါတယ်ဒါပြင်တောင်ကြီးမြို့မင်္ဂလာဦးရပ်ကွက်မှာရှိတဲ့အစိုးရအမျိုးသားရဲ့မိဘနေအိမ်ကိုလည်းအသွာလာကန့်သတ်ခဲ့ပြီးအဲ့ဒီအိမ်မှာအိမ်သူအိမ်သား2ဦးနေထိုင်တယ်လို့သိရပါဗျ။မိုးလဲ့နှစ်နာရီခွဲခန့်မှာရှမ်းပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်အရအဲ့ဒီတေဆုံးသူအမျိုးသားဟာအဆုတ်ရောင်တာ၊မွေးရပါနှလုံးရောဂါအခန်းရှိတာ၊နှလုံးကြက်သားကြီးတာ၊အဆုတ်ပိုးဝင်တာနဲ့အသည်းရောင်ရောဂါတွေရှိရလို့ထုတ်ပြန်ခဲ့ပါဗျ။အဆိုပါအမျိုးသားဟာစက်တမ9ရက်မှာမောတာသွေးရင်းအောက်ဆီဂျင်ကျဆင်းတာတွေကြောင့်ဆက်ဆံထုံးဆေးရုံကိုမောလွဲ့တနိုင်ခွဲလောက်မှာလွှဲပြောင်းခဲ့ပြီး COVID-19 တိုးပတ်နမူနာရယူဆေးဆီးထားတယ်လို့သိရပါဗျ။လူနာဟာစက်တမ8ရက်မနက်9နာရီ35မိနစ်မှာသေဆုံးခဲ့တာဖြစ်ပါတယ်။ COVID-19 ဓာတ်ခွဲအဖြေကတော့မရရှိသေးဘူးလို့ထုတ်ပြန်ချက်အရသိရပါဗျ။